မင်္ဂလာပါဒီနေ့မှာတော့တတဲအားမှန်ကတ်တော့ကပါလေအသားတော့ကပါလေသူတို့နှစ်ခုရဲ့အသုံးပြုပုံကွာစားပုံလေးတွေကိုရှင်းပြတော့မှာပဲဖြစ်ပါတယ်ရှင်မှန်ကတ်တော့ဆိုတာကတော့အခုမြင်တွေ့ရမယ့်တခါမှာကတ်ထားလေးပဲဖြစ်ပါတယ်ရှင်မှန်ကတ်တော့လေးကိုအဓိကနေနေပေါ့နော်ဘယ်လိုနေရာမှာသုံးချလဲဆိုတော့ဒီမှန်မြင်ကြီးတဲ့အခါမှာပေါ့နော်မှန်နေကြည့်လို့မလားဘူးလို့ထင်ကြတဲ့အခါမှာသူကဒီအကွက်လေးတွေပေါ်ပြီးတော့အသုံးပြုကြတာများတယ်ပေါ့နော်မှန်ကတ်တော့ကတ်ထားတာမှန်ရဲ့ကြက်ခိုင်မှုနဲ့ဆိုင်လာလို့မေးကြတဲ့မိကွန်းပေါ်မှာဒီမှန်ကတ်တော့လေးတွေကပေါ့နော်ဒီမှန်ရဲ့ကြက်ခိုင်မှုနဲ့လုံးဝမတက်ဆိုင်ပါဘူးရှင်အဓိကနေနေဒီမှန်မြင်ကြီးတဲ့အခါမှာပေါ့နော်အကွက်လေးတွေပေါ်ပြီးတော့အလှအနေနဲ့ပဲအသုံးပြုကြတာဖြစ်ပါတယ်ရှင်အသားတော့ဆိုတာကတော့အခုမြင်နေရတဲ့မှန်သေးလေးမှာတက်ထားလေးပဲဖြစ်ပါတယ်ရှင်ဒီအသားနောက်လေးတွေကိုအဓိကနေပဲနော်မှန်သေးလို့မှန်အကြီးတွေသုံးတဲ့အခါမှာပေါ့နော်ဒီခိုင်ခန့်မှုရာပုံမတောင့်တန်းအောင်ဆိုပြီးတော့တတဲတော့အကန့်လေးနဲ့အသုံးပြုပေးတာပဲဖြစ်ပါတယ်ရှင်အခုဆိုရင်တော့မှန်ကတ်တောက်နဲ့အသားတောက်ရဲ့ကွာစားပုံလေးတွေကိုသိသွားပြီလို့မျှော်လင့်ပါတယ်ရှင်ပလပပကြွကြွရလည်းဒီမှာသုံးကျင်တဲ့ customer တွေအနေနဲ့မှန်ကတ်တောက်လေးအသုံးပြုတင်ပြီးတော့ခိုင်ခန့်မှုဦးစားပေးခြင်းတဲ့ customer တွေနဲ့ကတော့အသားတောက်လေးကိုအသုံးပြုတင်ပါတယ်ရှင်ဒီဗီဒီယိုလေးအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ရှိပါတယ်ရှင်ဒါကြောင့်မို့လို့ UVC နဲ့ပတ်သက်လာရင်ဘလို့ခက်ခဲတဲ့ပုံစံမျိုးပဲလာရွှေမိတ်တစ်ကိုဒါတတိယလိုက်ပါနော်ညီမကတော့ရွှေမိတ်တစ်က ready အရောင်တက်တဲ့ပဲဖြစ်ပါတယ်ရှင်